မေတ္တာဘာဝနာကိုဆက်ပြီးတော့ပွားများကြမယ်မေတ္တာဆိုတာတတ္တဝါတွေရဲ့အပေါ်မှာချမ်းသာစေခြင်းနဲ့စိတ်လေးကိုပြောတာအဲ့ဒီစိတ်လေးကိုထက်ကထက်ကဖြစ်အောင်လုပ်နေတာကိုမေတ္တာဘာဝနာပွားတယ်လို့ပြောတာပြမာနဲ့လူတတ္တဝါဟူသမျှတို့သည်ဘေးရန်ကင်းကွာကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေဒီမေတ္တာဖို့ဆိုရိုးလေးကိုစိတ်ထဲကရွတ်ဆိုနေပါစိတ်ထဲကရွတ်ဆိုနေတဲ့အခါမှာလဲတတ္တဝါတွေကိုအာယုံပြူရင်းနဲ့ဘေးရန်ကင်းစီခြင်းနဲ့စိတ်ချမ်းသာစီခြင်းနဲ့စိတ်ချမ်းသာစီခြင်းနဲ့စိတ်တည်ထားပြီးတော့ရွတ်ဆိုပါရှင်မာနဲ့လူတတ္တဝဟူသည်များတို့သည်ဘေးရန်ကင်းကွာကိုယ်စိတ်နှပြချမ်းမှချမ်းသာကြပါစေ။ရှင်မာ၏နတ်တီလူ၏အဘယ်ဘုံသားတတ္တဝ၏တတ္တဝမှန်သည်မြဘေးရန်ကင်းကြပါစေ။ဘာပေးအနေမှမကြောက်ကြပါစေနဲ့။ချမ်းသာကြပါစေ။ဘာယောဂါမှမဖြစ်ကြပါစေနဲ့။စိတ်တွေလည်းချမ်းသာကြပါစေ။ဘာဆင်းရဲမှမတွေ့ကြပါစေနဲ့။ဘေးရန်ကင်းကွာကိုယ်စိတ်နှပြချမ်းမှချမ်းသာကြပါစေ။အဲ့ဒါလိုတတ္တဝါတွေအပေါ်မှာချမ်းသာစီရင်တဲ့မေတ္တာစိတ်ထားကိုစိတ်ထဲကချိန်ပါများစွာရွှေရှုပြီးတော့ပွားများနေပါ။ဒီမေတ္တာဘာဝနာကလည်းအလွန်မှအကျိုးကြီးမားလို့ယသောဘုရားကပွားများကြဖို့ကြိမ်ပန်များစွာတိုက်တွန်းခဲ့တယ်။ယဟန်တို့ကောင်းမှုကိုမကြောက်ကြနဲ့။ကောင်းမှုဆိုတာချမ်းသာဒုက္ခရဲ့နာမည်ဖြစ်တယ်။အဲ့လိုအမိန့်ရှိပြီးတော့ဘယ်ကောင်းမှုကိုပြုခိုင်းလဲဆိုတော့မေတ္တာဘာဝနာကောင်းမှုကိုပြုခိုင်းနေ။တခုသောဘုရားဘုရားလောင်းဟာမေတ္တာဘာဝနာကို9နှစ်တိုင်တိုင်ပွားများခဲ့တယ်တဲ့။တည်တဲ့အခါကျတော့အဲ့ဒီမေတ္တာရဲ့အစွမ်းကြောင့်မြမဘဝနဲ့ကဘာများစွာနေရတယ်တဲ့ပြီးတော့အဲ့ဒီမေတ္တာစိတ်ရဲ့အရှင်ကြောင့်ပဲတရားမင်း36ကြိမ်ဖြစ်တယ်တဲ့ယတနာ9ပါးနဲ့ပြည့်စုံတဲ့စကြဝဠာမင်းဘဝအကျဉ်းတရားမကဖြစ်တယ်တဲ့ဒါကြောင့်ချမ်းသာခြင်းကောင်းမှုတွေဖြစ်အောင်လုပ်ရမှာကောင်းတဲ့စိတ်တွေဖြစ်အောင်လုပ်ရမှာကောင်းတဲ့စိတ်တွေထဲမှာခုပွားများနေတဲ့မေတ္တာစိတ်ဟာအလုံးမအာနုဘောကြီးအလုံးမအကျိုးလည်းများတယ်မေတ္တာအကျိုး7မျိုးဆိုတာအလုံးမထင်ရှားပါတယ်အိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနတ်စောင့်လတ်နတ်များစိတ်မီဓာတ်တို့ရှောင်ရှားကိုမှလျင်စွာစိတ်တည်ရွှင်ကြည်မျက်နာတေကာမတွေ့လားလီပြမဆက်တဖြာသည်မေတ္တာပွားမှုအကျိုးတည်းတဲ့မေတ္တာတုံမှာမြတ်စွာဘုရားဟောထားတဲ့နိလန်တိုင်းမေတ္တာတရားပွားများကြည်ကြမယ်မင်းဝန်စရောဘုရားကြီးရဲ့မေတ္တာတုံကိုမှီးပြီးတော့ရေးထားတဲ့မေတ္တာဖို့လင်္ကာလေးကလည်းအလွန်ကောင်းတယ်ချမ်းသာစေခြင်းနဲ့စိတ်ကလေးထားပြီးပွားများကြည့်ပါမေတ္တာစိတ်တည်ထပ်ထပ်ဖြစ်အောင်လုပ်တာကိုမေတ္တာပွားတယ်လို့ပြောတာနားထောင်ရင်းနဲ့ပွားများကြည့်ပါလုံးစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပြီးကင်းစင်ဝေးငြိမ်းအေးကြပါစေကြောက်တတ်မကြောက်တတ်နေရများစွာတတ္တဝါဘုရုရှင်သောတာပန်သက္ကတာဂံပုဂ္ဂိုလ်တွေကကြောက်တတ်တဲ့တတ္တဝါတွေယဟန္တာပုဂ္ဂိုလ်တွေကမကြောက်တတ်တဲ့တတ္တဝါတွေကြောက်တတ်မကြောက်တတ်နေရများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပေကင်းစင်ဝေးငြိမ်းအေးကြပါစေမြင်အပ်မမြင်အပ်နေရများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ ဥပယံပေကင်းစင်ဝေးငြိမ်းအေးကြပါစေဝေးနေနီးနေနှစ်ထွေများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပေကင်းစင်ဝေး
ငြိမ်အေးကြပါစေ။ဘဝဇာဆုံးမဆုံးများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဘဝဇာဆုံးဆိုတာယန္တာပုဂ္ဂိုလ်တွေကိုပြောတာ။မဆုံးများစွာဆိုတာဘုသူရှင်သောတာပန်တက္ကရာကနာဂံပုဂ္ဂိုလ်တွေကိုပြောတာ။ရှိတဝလက်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေ။ကြီးငယ်အလတ်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုရှိမြဲပါစေ။ဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေ။ရှုကြုံအလတ်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုရှိမြဲပါစေ။ဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေ။လူဝဲချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေ။အထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေ။ဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ။နောက်ထပ်အရက်မျက်နှာအလိုက်ပိုင်းချပြီးတော့မေတ္တာပွားကြအောင်မယ်။ရှိရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အနောက်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။မြောက်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။တောင်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အရှိတောင်တောင်ရ၌ရှိသောအာလုံသောတတ္တဝါတွေဘေးရန်ခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။နောက်မြောက်တောင်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။ရှိမြောက်တောင်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။နောက်တောင်တောင်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အောက်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အထက်ရ၌ရှိသောအာလုံသောတတ္တဝါတွေဝိယံခတ်သိငြိမ်းကြပါစေ။ဒေါသခတ်သိငြိမ်းကြပါစေ။ဆင်းရဲခတ်သိငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။